ဒီလိုတရားစွဲဆိုတာနဲ့ပတ်သက်ပြီးအစိုးရရဲ့လုံဆောင်ချက်အပေါ်မှာမေးခွန်းထုတ်စရာဖြစ်နေတယ်လို့ပြောဆိုခဲ့တာပါ။ကရင်အာဇာနည်နဲ့ခန္ဓာကျင်းပရမှာပါဝင်ကူညီခဲ့တဲ့ကရင်နိုင်ငံရေးသမားနှောင်းဦးလာကတော့ဒီလိုတရားစွဲဆိုတာနဲ့ပတ်သက်ပြီးအစိုးရရဲ့လုံဆောင်ချက်အပေါ်မှာမေးခွန်းထုတ်စရာဖြစ်နေတယ်လို့ပြောဆိုခဲ့တာ။ဒီအစိုးရသည်ပြည်သူတောင်းခံတဲ့အစိုးရပဲ။တိုင်း
ကျွန်တော်တို့ကလည်းလက်ရင်းနဲ့ဆောက်ရွေးပေးတယ်။ကျွန်တော်တို့တိုင်းပြည်မှာဒီလိုဆောက်ရွေးနေတာမျိုးလင်းခဲ့တာတခြားစွာကြတာပေါ့လေ။တိုင်းရင်းသားတွေကိုင်းရတာမှာဒီလိုမျိုးညဉ့်ညဉ့်ဆွေးနွေးစကားပြောနေတဲ့အချိန်မှာဒီလိုမျိုးလုပ်တဲ့အတွက်မတန်ကုန်မှဟိုစိတ်ကောင်းမှုဖြစ်တယ်။ကျွန်တော်တို့အလံကိုဒီဖြစ်တယ်ကျွန်တော်လက်မခံပါဘူး။ကျွန်တော်တို့ဥပဒေနဲ့အညီပြတ်ဆောင်ရွေးမယ
Sosa Kualago, Chonamu Najaskanga, Nisus Ubri Puma Nasene, Yasu Taraba. Why do you look at John Rajas Gamma? A TV, John Jatabi Pedro, Women again Malay, Tasaya, Tawan Shidurine, Ninangarari, Pulo Kabime, Akulu, Tiaswazu Kanaha, Surabaga Tawan Yubu Shibulu, Tiaswazu Kanadu, Satin Zominga, Piovare. ชินายะนี่นั่นน่ะจ้องเปียงไปเลยอะดิมะเนี่ยกูน่ะยะนี่นั่นน่ะจ้องเปียงไปเลยอะดิตังกันนี่ชื่อตัวดิเสียกูน่ะดิตังเสียจูกูน่ะอ่ะตองมุตองขมุชื่อได้ครับเออตองเสียกูน่ะยะเลยตองมุตองขมุชื่อลูกမျိုးไหนมาอาซานีข้องซองสู่ราชื่อจักไปมั้ยกินอาซานีเนี่ยคณะจิ้มมาราโกอาหารอาหารลุดาหา ငယ်ငယ်လုံငယ်စဲပေါ်မှာထိတ်ကိုင်းမှုရှိလာနိုင်တယ်လို့ကင်းအာဇာနည်နဲ့ဖြစ်မြောက်ရေးကော်မတီအဖွဲ့ဝင်တူကဆိုပါတယ်ကျမတို့ကယင်လူမျိုးတွေနဲ့ကယင်တိုင်းရင်းသားတွေကယင်လူငယ်တွေဒီအစိုးရနဲ့အာဏာပိုင်ဒီပေါ်မှာယူတာခဲ့ပါတယ်ကျမတို့ဆက်လက်ပြီးလဲယူတာအောင်မှာဖြစ်ပါတယ်ကျမတို့ဘာဖြစ်လို့လဲဆိုတော့ကျမတို့နောက်နှစ်တင်နောက်နှစ်တင်မှာလဲသူတို့ဘယ်လိုပင်ကျမတို့ပ
ပြည်ခဲ့တဲ့နှစ်ကလည်းကင်းအာဇာနည်နဲ့ခန္ဓာကျင်းပခဲ့တာကြောင့်ဥဆောင်ကျင်းပသူတွေဖြစ်တဲ့နော်အောင်လာစသိန်းစုံမင်းနဲ့စောအဘချူတို့ကိုကျောင်းသားမျိုးနဲ့တရားရုံးကညီစုစီဥပဒေပုံမှန်19နဲ့တရားစွဲဆိုခဲ့ပြီး2015ရဲ့စီချမှတ်ခဲ့ပါတယ်ခင်ဗျာ။